ပါလီစောပါဒီကနေ့စက်တင်ဘာလ17ရက်နေ့နှွေစီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်ပြည်နယ်အထက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ကိစ္စခန်းတွေမှာရခိုင်လူငယ်တွေဖမ်းဆီးခံနေရတယ်ဆိုတဲ့သတင်း။ဘင်္ဂလားဒေ့ရှ်နဲ့မြန်မာနှစ်နိုင်ငံနေကြာဆောင်တမုံအဆင့်အစည်းအဝေးကိုနှစ်နိုင်ငံနေဆက်မှာကျင်းပခဲ့တယ်ဆိုတဲ့သတင်း။ကြောက်ဖြူခရိုင်စီယုံကဒေါက်တာထွန်းလင်းအောင်ဟာကိုလအရွယ်ကလေးမိခင်တစ်ယောက်ကိုကိုတီလက်ရောက်ကျူးလွန်ခဲ့တယ်လို့ကာယကံရှင်အမျိုးသမီးကကိုတိုင်းဆွဆွေးပြောဆိုလိုက်တဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ရခိုင်ပြည်နယ်အထက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ကိစ္စခန်းတွေမှာရခိုင်လူငယ်တွေဖမ်းဆီးခံနေရတာဟာဒီအပိုင်းအတွင်းပုံများလာနေတယ်လို့သတင်းရရှိပါရယ်။ကြောက်ဖြူမျိုးစစ်ကောင်စီတပ်ရဲ့ကြောက်တလုံးစစ်စီရေးကိန်းမှာရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တတော် ULAAA ကကြီးရွာအုပ်ချုပ်ရေးအဖွဲ့ဝင်ကိုဟန်လင်းနဲ့ဒေသခံလူငယ်9ယောက်တို့စက်တင်ဘာလ6ရက်နေ့ကဖမ်းဆီးခံခဲ့ရပါတယ်။အဲ့ဒီအထက်ကဒေသခံလူငယ်9ယောက်ကိုအဲ့ဒီနေ့မှပဲစစ်ကောင်စီကပြန်လွှတ်ပေးခဲ့ပါတယ်။အဲ့ဒီနေ့ညနေပိုင်းမှာစစ်ကောင်စီအရာရှိ1ယောက်နဲ့ရဲတပ်ဖွဲ့ဝင်2ယောက်ကိုလည်းရခိုင်တတော် AA ကလက်တုံ့ပြန်တဲ့အနေနဲ့ဖမ်းဆီးခဲ့ပါတယ်။နောက်နေ့မှာတော့ ULA အဖွဲ့ဝင်ကိုဟန်လင်းကိုစစ်ကောင်စီတပ်ကလည်းပြန်လည်လွှတ်ပေးခဲ့တာဖြစ်ပါတယ်။ဒီကနေ့ဩဂတ်စ်လ29ရက်နေ့ညပိုင်းကလည်းကွာမြို့တောင်ချောင်းစစ်စီရေးကိန်းမှာမြေပုံမြို့နယ်စိတ်တရားရွာကအသက်19နှစ်အရွယ်လူငယ်2ယောက်ကိုအေးအေးတန်တရားနဲ့ဖမ်းဆီးခဲ့ပါသေးတယ်။သူတို့တွေနဲ့ဒီကနေ့စက်တင်ဘာလ17ရက်နေ့အထိအဆက်အသွယ်မရသေးဘူးလို့မိသားစုဝင်တွေကပြောပါရယ်။စစ်ကောင်စီတပ်ရဲ့စစ်စီရေးကိန်းတွေမှာရခိုင်လူငယ်တွေကိုရခိုင်တပ်တော်အေးအေးဆိုတဲ့တန်တရားနဲ့ဖမ်းဆီးစစ်ဆေးနေတယ်လို့မလို့အပ်ပဲအချိန်ကြာမြင့်စွာစစ်ဆေးနေတာတွေကြောင့်ခရီးသွားပြည်သူတွေဟာစိုးရိမ်ထိတ်လန့်နေကြရတာဖြစ်ပါရယ်ရှင်။ဘင်္ဂလားဒေ့ရှ်မြန်မာနေဆက်ဒေသတချို့မှာလူမောင်ခိုကူးမှုမိုးရေစေဝါတားဆီးနေနေမှုတို့အတွက်နှစ်နိုင်ငံနေကြာဆောင်တပ်မုံတွေအဆင့်အစည်းအဝေးကိုစက်တင်ဘာလ10ရက်နေ့ကကျင်းပခဲ့တယ်လို့သိရပါဗျ။ဘင်္ဂလားဒေ့ရှ်နိုင်ငံဘင်ဒရာဘင်ခရိုင်၊နက်ချောစရီမြို့နယ်ခေါင်းတုံနယ်မြန်မာဘက်ချမ်းမောင်တော်မြို့နယ်မြောက်ပိုင်းတောင်ပြိုမြို့အကြားဘင်္ဂလားမြန်မာရှစ်ကြီးရဲ့တတအနီမှာကျင်းပခဲ့တာဖြစ်တယ်လို့ဘင်္ဂလားကော့ပ်စာနီယူသတင်းကဖော်ပြထားပါဗျ။နေဆက်မှာဖြစ်ပွားခဲ့တဲ့ဘလို့ကိစ္စမဆိုရှက်ရှင်းဆက်သွေးဖြည့်ရှင်ဖို့နေဆက်ဖြတ်ကျော်လူမောက်ကိုကူမို့မူရစ်စေဝါတာစီနေနေမှုကိစ္စတွေအပါအဝင်တခြားနေဆက်ရေးရာကိစ္စတွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီဆွေးနွေးပွဲကိုဘင်္ဂလားနေချာဆောင်တက်ကကော့ပ်စာအခြေစိုက်အမတ်36တည်ရင်ကဘိုမိုကြီးမူဟာမက်ဆိုင်ဖူအစ္စလမ်ခေါင်းဆောင်တဲ့အဖွဲ့ဝင်အယောက်20နဲ့မြန်မာဘက်ကအမတ်နေချာဆောင်တက်ရဲ့တည်ရင်မှုဦးဆောင်တဲ့ကိုစလီဆေးရောက်တို့ကတက်ရောက်ခဲ့ကြတယ်လို့သိရပါတယ်။လွန်ခဲ့တဲ့ဇူလိုင်လနဲ့ဩဂတ်စ်လတွေကလည်းနှစ်နိုင်ငံနေဆက်နယ်မြေတခြားမှာနှစ်ဖက်နေချာဆောင်တက်တို့ပူးပေါင်းပြီးတော့၅ကြိမ်အထိရေကြောင်းကင်းလေခဲ့ကြတယ်လို့သိရပါတယ်ရှင်။ကျောက်ဖြူခရိုင်စေယုံကြီးကတာဖမေးရဆိုင်ရာလက်ထောက်ဆရာဝန်ဒေါက်တာထွန်းလင်းအောင်ဟာကိုလအရွယ်ကလေးမိခင်တယောက်ကိုကိုတိလက်ရောက်ရိုင်းနှက်ခဲ့တယ်လို့ကာယကံရှင်အမျိုးသမီးကကိုတိုင်းဆွဆွေပြောဆိုလိုက်ပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ30ရက်နေ့နေ့လယ်တနားရီကျော်ကအဲ့ဒီအမျိုးသမီးဟာရုတ်တရက်အသက်ရှူချက်နှလုံးအောင်းလာလို့ကြောက်ဖြူစေယုံကိုမိသားစုနဲ့အတူအရေးပေါ်သားရောက်ပြသခဲ့ရကနေအခုလိုကိုတီလက်ရောက်ရိုင်းနဲ့ခံခဲ့ရတာဖြစ်တယ်လို့ကာယကံရှင်အမျိုးသမီးကနရီစရာသတင်းဌာနကိုပြောပါရယ်ဒေါက်တာထွန်းလင်းအောင်ကအသက်ရှူရခံနေတဲ့လူနာအမျိုးသမီးကိုမချေမငယ်ပြောဆိုပြီးတော့ပါနဲ့လက်မောင်းတွေကိုရိုင်းနဲ့ခဲ့တယ်လို့ဆိုပါရယ်အဲ့ဒီအချိန်ကအရေးပေါ်နဲ့ပြမလူနာဌာနမှာစီယုံတာဝန်ကျသူနာပြူရီနဲ့အကူဝန်တန်း9ယောက်ထပ်မံရှိနေကြတယ်လို့လည်းမိသားစုဝင်တွေကပြောကြပါဗျ။ဒါအပြင်ဒေါက်တာထွန်းလင်းအောင်ဟာလူနာအမျိုးသမီးရဲ့အသက်65နှစ်အရွယ်ရှိတဲ့မိခင်ကိုလည်းမကြောက်ဝင့်မနာသာရိုက်ပြဆေးဆိုဆက်ဆံခဲ့တယ်လို့ပြောဆိုပါဗျ။ဒီကိစ္စနဲ့ပတ်သက်ပြီးဒေါက်တာထွန်းလင်းအောင်ကိုနှဝင်စရာသတင်းဌာနကစက်တင်ဘာလ10ရက်နေ့နေ့လယ်ပိုင်းကဆက်သွယ်မေးမြန်းခဲ့တဲ့အချိန်မှာဒီကိစ္စကိုစီယုံအုပ်ကိုပဲမေးမြန်းဖို့ပြောဆိုပါဗျ။ကျောက်ဖြူခရိုင်စီယုံအုပ်ကြီးစီကိုဆက်သွင်းမေးမြန်းနိုင်ဖို့အတွက်နရင်းစရာအနေနဲ့စူးစမ်းနေစေဖြစ်ပါတယ်ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြည်ပြင်းနဲ့ဖာပွန်ခရိုင်အထက်ကရွာတွေကိုစစ်ကောင်စီတပ်ကလေကြောင်းကနေပြစ်ခတ်တိုက်ခတ်ခဲ့လို့ကျောင်းသူကျောင်းသား3ယောက်နဲ့ကျောင်းဆရာ1ယောက်တို့သေဆုံးခဲ့ရပြီးတော့9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့မနက်ပိုင်းကကျွေလိုမျိုးနယ်ထီကော်တာရွာအပေါ်ကိုစစ်ကောင်စီတပ်ရဲ့ကြက်တိုက်လေးရဲနဲ့ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်အခုလိုသေဆုံးတဲ့ရရရှိခဲ့ကြတာဖြစ်တယ်လို့ KN အမျိုးသားအစည်းအရုံး KNU ဗဟိုကစက်တင်ဘာလ17ရက်နေ့ကထုတ်ပြန်ထားပါတယ်။စက်တင်ဘာလ10ရက်နေ့နေ့လယ်ပိုင်းကလည်းစစ်ကောင်စီရဲ့ကြက်တိုက်လေးရဲတွေကခလီထားတာခိခိဒေသမှာ3ကျင်း၊ဂေယူဒေသမှာ1ကျင်းနဲ့
ဒေသခီးဒေသမှာတကြိမ်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ KNU ကဖော်ပြထားပါတယ်။ KNU လက်အောက်ခံကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာ9နဲ့ဥပောင်းတပ်ဖွဲ့တို့ဟာပြီးခဲ့တဲ့စက်တင်ဘာလ6ရက်နေ့မနက်9နာရီခွဲလောက်ကခေပူအခြေစိုက်စစ်ကောင်စီတပ်စခန်းကိုတိုက်ခိုက်တိုက်ပိုက်ခဲ့ပြီးတဲ့နောက်ပိုင်းစစ်ကောင်စီတပ်ကအဲဒီရွာတွေကိုပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ KNU ကဆိုထားပါတယ်။လေဟိုးနော်ရိုတာ၊တေသူခီ၊ GUD ၊ကော်ထေဒီ၊ခေပူစားတဲ့ကျေးရွာတွေကဒေသခံတွေဟာဘေးလျာကိုထွက်ပြေးတင်းရှောင်နေကြရပြီးအခြေခံပညာစာသင်ကျောင်းပေါင်း17ကျောင်းကိုလည်းပိတ်ထားရတယ်လို့သိရပါတယ်။ပြီးခဲ့တဲ့တောက်ကြောင်တွေကမော်ရိုကိုနိုင်ငံမှာလှုပ်ခတ်ခဲ့တဲ့အင်အားပြင်းငလျင်ကြောင့်သေဆုံးသူ2000ကျော်သွားပြီဖြစ်တယ်လို့မော်ရိုကိုပြည်ထောင်စုဝန်ကြီးဌာနကကြေညာလိုက်ပါတယ်။ရန်ရရရှိသူပေါင်း 1,400 ကျော်ရှိသွားပြီးထိခိုက်ဒေဆုံးမှုအများဆုံးကမာရာကက်ရှ်တောင်ပိုင်းပြည်နေတွေကဖြစ်တယ်လို့ပြည်ထရေးဌာနရဲ့ကြေညာချက်မှဖော်ပြထားပါတယ်။မော်ရိုကိုပြည်မိုဟာမက်ကတနိုင်ငံလုံးဝန်နေချင်းအထိတ်အမတ်3ရက်တက်မှတ်လိုက်တယ်လို့ကြေညာပြီးငလီယင်ဘေးကနေလွတ်မြောက်လာသူတွေအတွက်ခိုလုံရနေရာရဲခါနဲ့ကူညီထောက်ပံ့ပေးဖို့လည်းတိုက်တွန်းထားပါတယ်။ငလီယင်ဘေးကလွတ်မြောက်လာသူအများအပြားဟာဒုတိယညအထိအကအကွယ်မေးဟင်းလင်းပြင်ပေါ်မှာညအိတ်ခေးကြရတယ်လို့လည်းသိရပါတယ်။ငလျင်ပြင်းအားမက်ဂနီကျူ 6.8 ရှိတဲ့ငလျင်ဟာမာရာကက်ရှ်နဲ့မြို့အများအပြားမှာတောက်ကြနေ냐ကလှုပ်ခတ်ခဲ့တာဖြစ်ပြီးတော့တောင်ကုန်းဒေသတွေမှာရွာလုံးကျွတ်နေအိမ်တွေပြိုကျခဲ့ရတယ်လို့သိရပါတယ်။တောင်တွေပြိုမြေတွေပြိုကုန်လို့လမ်းတွေပိတ်နေတဲ့အတွက်ကြောင့်ဆက်သွယ်ရေးတွေလည်းပြတ်တောက်နေတဲ့အတွက်အဲ့ဒီဒေသတွေမှာအသေးအပြောက်ဘယ်လောက်ထိရှိနိုင်မလဲဆိုတာကိုမမှန်ဆနိုင်သေးဘူးလို့ဆိုထားပါတယ်။အခုဒီငလျင်ဟာလွန်ခဲ့တဲ့1960ပြည်နှစ်ကအဂါဒီယာပြည်နယ်မှာလူပေါင်း 12,000 ပြည်ဆုံးခဲ့ရတဲ့အင်အား 6.8 အဆင့်ရှိတဲ့ငလျင်လှုပ်ပြီးတဲ့နောက်ပိုင်းအပြင်းထန်ဆုံးငလျင်ဖြစ်တယ်လို့လည်းသိရပါတယ်ရှင်။နမင်စရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့နမင်စရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.norizia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Norizia ရုပ်သံကိုကြည့်ရှုပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးဇူးမှရှင်လန်ကြပါစေရှင်။